အားလုံးမင်္ဂလာပါခင်ဗျာရဲစောအွန်လိုင်းပီယာနိုကလပ်စ်ကနေပြီးတော့ကြိုဆိုပါရခင်ဗျာအခုတစ်ခါရဲစောရှင်းပြမယ်ကော့စ်ပရိုဂရက်ရှင်းတင်လေးကတော့ဟန်နီတာနဲ့ရေမွန်တို့တီဆိုထားတဲ့တာဂျီရိုအေးဆေးဆိုတဲ့တင်မယ်ဖြစ်ပါရခင်ဗျာဒီတင်ရဲ့ဝင်ရင်ခီးရတော့အေးခီးပါနော်အေးခီးကိုရဲစောအတန်နည်းနည်းလေးနားနေလို့ဒါဂျီအချင်းနဲ့ပြမှာပါနော် ထားတဲ့အပိုက်လေးတွေလည်းလွယ်လွယ်ကူတိရအောင်အခြေခံထားတဲ့အပိုက်လေးတွေလည်းလွယ်လွယ်ကူတိရအောင်အခြေခံပုံစံမျိုးလေးကိုဒါဒီနေ့ ที่กี่เนาะ1 G B F 5 D พี่รู้สิ่ง6 C โอเคเนาะเปลี่ยนเปล่ามั้ย1 5 6 4โอเคคอร์สโปรแกรสชั่นอ่ะ1 5 6 4เนี่ยตัวมาเนาะแล้วสรุปว่าโน้มเนี่ยเปลี่ยนเป็น G round cut ပြဲတပုတ်လုံး round cut သွားမယ်။ဟို solo နေရာလဲ round cut ပဲ verse chorus အကုန်လုံး round cut တွေပဲသွားမယ်နော်ဒီ၄ခေါက်ပေါ့နော်ဒါပေမဲ့ slack cut ပါတယ်ခင်ဗျ slack cut ကိုဒီဒုတိယဘာမှာ d on f sharp ပေါ့နော်ဒီလိုတွေ့လာရနော် d on f sharp f sharp okay နော်အဲဒါလို့ဆိုတော့စကားတော့ဒီ 1 5 6 4 slap cup ဒီခေါက်ပြန်ဆိုပါတော့ဒါရေရှေးဆက်ရှောင်းမခီးတွေမှာလဲအရိုတူတူတုံးမရွေးမရရရှိမယ်ဘူလန်ကိုပေါင်းလို့အရိုတူရှောင်းကြမယ်အိုင်ရယ်ဒီအဲ့ဒီအပိုက်လေးပြီးတော့ဂျုံလာကခဲမြအဲအဲ့ဒီဒုတိယ chorus လေးရောခီး A လေးကိုဝင်သွားမယ်နော်ခီး 2 A A ဆိုတော့ A key ရယ် 1 5 E နော်ပြီးလို့ရှိရင်
pilo shin 4 ga d okay no daw nya lat ko asin pye lo ti ho adika ga raw di chord progression so ra raw tachin na boun ma apwe si thar de chord ji ko mmat mi a de kae da mmat mi pi raw ko a wo extend lo lo ya de ni de a myai bo no extend ti ko ma twa au di solo ya de ti lo ya de ti ywa yon me ye so a chi kan shin pya thar da bo no okay da lo so raw ki chain wa de niya ma Don't like a cat, ya be no she said, ya be taji ro ese. She be champion, some mama, but a taji ro ese. Bitch, him so mad and she may be a happy, happy, happy. She be champion, some mama, but a taji ro ese. Do I go by the 1 5 6 4 yellow shin da G key or A key or round hop D on you wanna G key mother G D E minor C A key mother E E F sharp minor D okay now no dead E mother B F sharp you look here G sharp minor E okay one now picking as a progression นี่ตีว่าလို့ရှင် key ဘယ်လိုချင်းချင်းတွားနေသူ cup တွေอ่ะပါသွားมาပေါ့เนาะโอเคအဲ့ဒါဆိုရင်အားလုံး1 5 6 4ဆိုတော့ chord progression နဲ့ချင်းတစ်ပုတ်လုံး round cup တီးလို့ရတယ်ဆိုတာသိပါပြီပေါ့เนาะအဲလေ့လာမှုကြောင့်တိုးတက်ပါစေခင်ဗျ